Kamido, Dado, Dashindo Winindo E, Namaru Nai. Amen. Natona said to Kuni, eh, Dashindo Kare, Puini, Tiaditanago, Hojagun Yare Dwe, Piatakin, a Jesuro, Tube, Chimambare. Tigni, Tiaro Myama, Jenny, Puini, ye, Eungli, Tia, Eungli, Janje Pide, Shinoha, Eungli, Jan. Can you send it? And the second man, don't let Toma party, change it to chin it, Sapichin Made. Nadi, Yaku, sit alone, Pubanjin, she. Dachinuru alone, the sign is a gap, she party. Alone, ye, Kanzajago, Tinhad is a gar. Machagin, Pansi Nix and Yizajin Kayame. They walk out in my Jacta Kayade at way. Pienzoado, with an agu canza be, they song ya met ching yola be pite dwe, Guru Yeshua, send alone, Bubane, Luza di she de Ludat u pite dwe, Doka with an a canzaia gene, de genu dwe, say Buban jimbe, pibare. General Lebe, Nanga ye jat dene, to the pien, lo maya mia yu, Pientan lunde. COVID 19 Kayoga Jong Alon Chow Yun Soyin Pubanjin Shija Bade Chu Gurain Yoga Gu Kanza Jare The Chu Dain Dalun Yoga Pichayare The Chu Solution Puzu Kudamedu Mashi Pichare The Chu Solution Chito Dumya Miba Swimu Sani Tatami Teo Maroma Anama Mashibane Kanda Widenayo, a teacher and a Sigurinao, Bimbiazo, Kanza Pido, di Logani, Trequa Dajaba, eh? The true solution, Miba swimmuted on ma, Mimilea Bennett. Sadi Lockdown, the Jojin Woko, Maloya Laya Bennett. Then Yangu Jun Tuabido, a mite go me shudalo, Shujin Kanjaba, eh? Lumia Zugaro, Mimiru a chicken, Dotumia, Mesuimia, Sonshong Jabare. A low gaimia, Sonshong Yare, Winya ye lumu ye siwaye, Boa yati ye ga sa, Asaza yayama, Kamokama, Pijare. Naru Kurangle, Peromia yoga pimele subiro, Sipuni Jabare. Degero, Nadi, Send a long poo banjin shi ilo. Pyoge de takin yeshu ye puban jen ha. Mimi kurain kanza me dukha wudina ne te jen atwe pshetalu. Janaru gu chit de atwe. Janaru athe ma phya takin ye pongdadan do shini de atwe. Janaru kanza ya me dukha wudina miya ne te jen atwe lebe puban ne jen pshetare. Dodo takin yeshu kriye jizwa do dukha wudina miya ne te jen gu yin sanyami Do jong, do ha, Pubanjin si do lebe, Shong legem si bene, de yin saint toare ponga, Kuroye no like pit de, genorugu, but do you like your me? Do cane de jingo, yin saint chopiani, the niapin, coronavirus go, yin saint chopiani babe, Kuroga piobare, nadi, send alone, Pubanjin si. Abedo nga shao ya mi ni. To chai ma a chano ku gete no mu ba abahu shao ya mi lo. A chong shi yi da to chen do yao la vi lo su ge ba de. A chong shi yi da to chen do yao la vi. Takin ye shu dwe to chong ga ba do. Takin ye shu dwe a chong su da ga ro. Chano chama ru da ma ka. Lu da a long ye pi miya dwe. Le wakarang ma, jizwa do, na chinjin, dukha widenagu, mimi ye ko ma, ko za khan yuye, ate khan ga, api se jo pe biro, tong ye miok dene ma, shimya ta miok jinpin, jino ru khan za me, dudia te jindi hu do, ma so nang do, thawra dukha, sin ye na chinjin ma, lu miok se bo, takin ye shu ge do, Pondgo ne, Pizong de, Tipu bin Tado,
မဝမနာမသိနိုင်တဲ့ခန္ဓာများနဲ့တကွမပြည့်စည်နိုင်တဲ့အတ္တသောကဘာလောကကြီးမှာတနည်းအားဖြင့်ကောင်းကင်တည်းနဲ့မြည်ကြီးတဲ့မှာဘုရားသခင်ရဲ့တူထာဝရအသက်ရှင်ကြဖို့ဖြစ်ပါတယ်သူသဖြင့်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး37ယောမအခန်းကြီး8ဘုရားတိတ်နဲ့ဆက်တည်တော်မှာဒီအချက်ကိုဖော်ပြထားပါတယ်ဒီအကြောင်းကြောင့်ပဲသခင်ယေရှုဟာဆင်းရဲဒုက္ခနဲ့တည်ခြင်းကိုခံရမယ်ဖြစ်တဲ
coronavirus kanzani jare twe sinye dukha yaujya teje pyesi jaya puben toka yaujya ra ba chong chong ba le coronavirus ba chong kaba ba ma phit la ara le lu mya ga ro myo myo pyo ja ba de tchu ga le ho lu apit tin di lu apit tin a myo myo shi ja ba de khryan mya ga ro mya do a phin coronavirus a phin ဖျားသ ခင် က ကဘာ ကြီး ကို စကား ပြော နေ တယ် လို့ ဆို ကြ ပါ တယ် တချို့ က တော့ ဒါဟာ ကဘာ ကုံ တော့ မဲ့ နမိတ် လက္ခဏာ ဖြစ် တယ် တချို့ က တော့ ဒါဟာ လူ သား တွေ အဖြစ် ကြောင့် ဖြစ် တယ် နောင်တ ရ ကြ ပါ အဖြစ် ဝင် ချ ပြီးတော့ ဖျားသ ခင် ဘက် ပြန် လှည့် လာ ကြ ပါ တချို့ ကြ တော့ လဲ ဒါဟာ ဧဝံဂေလိ သတင်း ကောင် ဟော ရ မယ် အချိန် လူ တွေ သခင် ယေရှု ကြီး ကို ပြန် ခေါ် ပြီးတော့ ပြန် လာ ရင် တရားစီရင်ခြင်းကလွတ်ပြီးတော့ကောင်းကင်နိုင်ငံဝင်စားကြရမယ်စသည်ဖြင့်အကြောင်းရင်းကိုအမျိုးမျိုးကျမ်းစာနဲ့ကိုးကားပြီးတော့အပြည့်ထုတ်ကြပါတယ်ဒီကောက်ချက်တွေဟာတင့်လျော်မှန်ကန်တဲ့ကောက်ချက်တွေဆိုတာကျွန်တော်သေးသေးချာချာမသိပေမဲ့အကြောင်းရင်းကိုအသိဆုံးကတော့ဘုရားသခင်သာလင်ဖြစ်တယ်လို့ဆိုခြင်းပါတယ်ခရိယန်များအနေနဲ့ကမ္ဘာလောကကြီးရဲ့ဖြစ်သမျှအကြောင်းကိုအဖြေရှာအနှဲ့ဖွင့်တဲ့အ
ကျွန်တော်တို့အနေနဲ့တမန်တော်များကဲ့သို့သခင်ယေရှုနဲ့အမြဲတမ်းနီးနီးကပ်ကပူတွဲပြီးတော့အသက်ရှင်မှုလိုပါတယ်။လိုအပ်ချိန်မှသာအနာကပ်ပြီးတော့တခြားအချိန်တွေမှာမိမိတို့ချက်စားရနေပေတွေမှာပဲကျင့်လည်နေကြဖို့မဟုတ်ပါဘူး။ခရစ်တော်နဲ့အတူမရှိရင်ဖျားသခင်ရဲ့ဖွင့်ပြခြင်းကိုတလွဲကြမယ်တလွဲမြင်မယ်အဲ့ဒါတွေဖြစ်တတ်ပါတယ်။ခုနကအဖြစ်ပြမှာသခင်ယေရှုက
โอ้พระกุรอยนามะรูปชี้เหมี่ยวดอมูบาลุไม่ง่วยดอมูเรคามากองเกมัสกาตังกางาชี้เหมี่ยวแค่บีตะพันชี้เหมี่ยวอ้อมมีหุลาอีลุซูบาเรเอ้อวงยันเลียชีเดลุมะซุรูกะเลยเบตะชู่กะดีตังโกโมชงดันลุจาเรตะชู่กะกองเกตมันง่วยจาเรลุเปียวจาบาเรเอ้อตะคินเยชูเนมะนีสัตเตดูเรียก็ ဘလိုကြားလဲဖခင်ရဲ့အတန်ကိုမိုးချုံနှံကြားတယ်ခုနပြောသလိုကောင်းကင်တမန်ပြောတယ်လို့ကြားတယ်သို့တော်လည်းပဲတခင်ယေရှုနဲ့အမြဲတမ်းမခွဲမခွာရှိနေသူကျမ်းရေးတဲ့ရှင်ယဟန်ကတော့ကောင်းကင်ကအတန်ဟာခမီးတွေအတန်လို့သူကြားရပါတယ်ဒါကြောင့်မလို့ဘယ်လိုနေရာဘယ်လိုအလုပ်ကံဘယ်လိုဘဝမျိုးဘယ်လိုအခြေအနေမျိုးမှာပဲအသက်ရှင်နေရပါလိမ့်စေတခင်ယေရှုခရစ်နဲ့အမြဲတမ်း နိနိကကသွာလာအသက်ရှင်ကြဖို့လိုပါတယ်။ယနေ့ဖတ်သွားတဲ့ဧဝံဂေလိကျမ်းချက်မှာလူလောကဒုက္ခအပေါင်းနဲ့တည်ခြင်းရဲ့အရင်အမြင့်ဆိုတဲ့သဲလွန်စကိုဖော်ပြထားပါတယ်။ယခုတွင်ဤလောကသည်တရားစီရင်ခြင်းကိုခံရ၏။ယခုတွင်ဤလောကကိုအစိုးရသောမင်းသည်ပြင်သို့နှင်ထုတ်ခြင်းခံရလိမ့်မည်လို့ယောဟန် 1:3ဆိုတာစာရမဏမကောင်းဆိုဝအင်အားစုမမိုက်တကူကိုဆိုလိုပါတယ်လူသားအပါဝင်တက်ရှိသမဲ့မြင်ရသောအရာမမြင်ရသောအရာကမ္ဘာလောကကြီးကိုစတင်ဖန်ဆင်းခြင်းကဖျားသခင်ကဒုက္ခတုခ္ခတွေပြည့်နေနေဖို့အိုကြဖို့နာကြဖို့တေကြဖို့မဟုတ်ဘဲနဲ့အိုနာတေခြင်းဒုက္ခအပေါင်းမရှိတဲ့ထာဝရငြိမ်းချမ်းသော မိမိနဲ့တလုံးတဝါဒီထာဝရမိထာယဖွဲ့ဖို့အခြေအနေဖြစ်ကြောင်းကိုကပောက်ကြံခန်းကြီးတက်တဲ့နှစ်မှာဖော်ပြထားပါတယ်။သို့တော့ဘုရားသခင်ကသူဖန်ဆင်းထားတဲ့နော်ဖန်ဆင်းထားတဲ့ဝိညာဉ်တော်တော်တူတနည်းအားဖြင့်ကောင်းကင်တမန်တစ်ပါးဖြစ်တဲ့စာတန်ဒီစာတန်ကဘုရားပေါ်မှာမနာလိုမရှုစိတ်မှုဘုရားနေရာရလိုမှုတို့ကြောင့် ဖန်ဆင်းခြင်းတစ်ခုလုံးကိုပျက်စီးစေလိုတဲ့အတွက်ဘုရားသခင်ကမိမိပုံတံတော်ကိုတွင်ပေးထားပြီးတော့မိမိနဲ့အတူအလုပ်လုပ်ဖို့မိမိရဲ့ဖန်ဆင်းခြင်းကိုထိမ့်သိမ်းပြုစုဆောင်ရှောက်ဖို့ဖန်ဆင်းထားတဲ့လူသားဇနီးမောင်နှံကိုဘုရားစကားနားမထောင်ဖို့ဘုရားပညတ်ထားရာကိုဖောက်ဖျက်ဖို့သွေးဆောင်ဖျားယောက်မှုအောင်မြင်သွားတဲ့အချိန်ကစပြီးတော့လူပါဝင်ဖန်ဆင်းခြင်းတစ်ခုလုံးမှာဒုက္ခဆင်းရဲခ
dukkha sinyin ne te jin yin mi ha ma mai de go di hu do saramana ye mana lo mong tha mu phaya saka ko na ma thong jin a pye ne yin ga pauk phwa la de lobha dosa moha atta mamana ru be phit par de nga di le mye ji ne khwa ywe myauk tha jin khan ya lyin lu paung lo ko nga than soi mi hu mai naw mu yi de yohan sanit 30 ne solo da ga takhin yu ha lu tha apa win talo ka lo yin a pye ko mimi ye ko ma swae yu lai pi do le wa ka dai ma a the khan jin a phyin 3 ye le de ni ma shin myan that myauk jin a phyin saramana ne te jin ko a pi tai aung myin nain nin kae pi so de a che be phit par de da ko chin lo kae tin jin lo so par de dukkha sin yin jin ne te jin ye a yin a myit phit de saran so de a ya a pye so de a ya ko a pi tai a myit phyat pi bi so yin dukkha sin yin jin phit de corona virus lo ha myo la phit pi do lu de ba chaung te ni ja de le lo me sia chaung shi ba de da ha a lon thu san an au bwe do phya thakin ye net ne do a tit pyu pyin mu long ngan sin long ngan do ji phit ba de da ro yesu le wa ka dai ma a te khan ywe shin myan that myauk chin a phyin ka tin chin a mu ha de jain di pi pyat twa do le be lu da a lo ne phan sin ji ta khu long a thi tho ka tin chin ta go ha phyan che ta yauk pi do a lo a pi da pyu pyin chin khan ya ga kaung kin tit ne nyi ji tit phit paw la bu long ngan sin ga do set pi do twa ni dong me phit ba de အဲ့ဒီအမှုပြပြမဲ့အချိန်ကိုခမည်းတော်ဖျားသခင်မှာတပါ
ဘယ်သူမှမသိဘူးလို့သခင်ယေရှုကဆိုထားပါတယ်။တခုတေကြရကတော့ခရစ်တော်ယေရှုကိုကယ်တင်ရှင်တဲ့အရှင်သခင်အဖြစ်ယုံကြည်ဝန်ခံသူများကတော့သခင်ယေရှုလိုပဲဤလောကရဲ့ဒုက္ခဆင်းရဲခြင်းကိုခံ၍ဒီဆုံးကြရမှာဖြစ်တော်လည်းပဲရှင်မြတ်ထမြောက်ခြင်းရဲ့တကူပြုပြင်ခြင်းဖြင့်သခင်ယေရှုကဲ့သို့မပုတ်မပြတ်နိုင်သောခန္ဓာကိုယ်များနဲ့ထာဝရအသက်ရှင်ကြပြီးတော့ အသစ်ပြုပြင်ဖြစ်ပေါ်လာမယ်။ကောင်းငင်တဲ့မြေကြီးတဲ့မှာဖန်ဆင်းရှင်ဖျားသခင်နဲ့တူထာဝရအတူရှိနေကြမှာဖြစ်ပါတယ်။ဒါကြောင့်မလို့ယခုဖြစ်ပေါ်နေတဲ့ဒုက္ခတွေကိုအမှုမထားဘဲနဲ့ဖြစ်ပေါ်လာမဲ့ဘုံအတီးကိုမျှော်ကြည့်ကြပါလို့ရှင်ပေါ်လူကပြောခဲ့ပါတယ်။ကျွန်တော်တို့ကယ်တင်ခြင်းတကူရရှိပြီးသူခရစ်ယာန်များကသခင်ဖျားနဲ့အတူ လောကကြီးတစ်ခုလုံးကိုအသိပြုပြင်တဲ့လုပ်ငန်းစဉ်ကြီးမှာပါဝင်စက်ကကြဖို့ဖြစ်ပါတယ်။ဥပမာတောင်ပေါ်ဒေသနာမှာပါတဲ့စိတ်နှလုံးနှိမ်ချခြင်း၊စိတ်နှလုံးဖြူစင်ခြင်း၊စိတ်မသာညှိတွားခြင်း၊သူတစ်ပါးခိုက်ရန်ပြုခြင်းကိုငြင်းစေခြင်း၊ဖြောက်မှတ်ခြင်းတရားဘက်ကယက်တည်ပြီးတော့ညှင်းဆဲခံရသူဖြစ်ပါစေစေ။ဤအလုတ်ကိုလုတ်ပြီးတော့ဘုရားသခင်ရဲ့အသိပြုခြင်းမှာပါဝင်ကြဖို့
Piaia bono net, be doare a tigu, general sellers on your jama, pipare. Attendo a ugon pide, the can credo lube, doca senior genet, de jingo, yin saint jo piabido, a thick pubian jin, kaya jabu be pipare. The ghetto, credo ye no like piara. Credo net, yinni de, mixu piara. Dorogo, chosia gomare. Shimian, Tamio Bo, to a piatic and tashing big at it. Lazaru, a pipiago, Jim as Lucian. Lazaru, Piarago, Thibe met the king issue, a Jimadogabu. Pia Biro Thima, Thibe Meleve, Madogabu. Lazaru de Songido Lia Chama, Yogdogare. Marina Madaga di Chego Tien, impotent six women, Pipare. Dodo Corrosion issue Yola de Kama. ကိုယ်တော်ရှိရင်ကျမမောင်မသိပါလို့သူတို့ပြောပါတယ်အဲ့ဒီအချိန်မှာငိုကြွေးမိတန်းတဲ့လူတွေစိတ်မသာညှိကြွားတဲ့လူတွေကိုသခင်ယေရှုကြည့်ပြီးတော့ညှိကြပါတယ်ယေရှုညှိကြပါတယ်အလွန်ညှိုးငယ်သောစိတ်ရှိပါတယ်တော်တော်လည်းပဲယေရှုဟာကျေးဇူးတော်ချီးမွမ်းဆုတောင်းပြီးတော့ကြောက်တုံးကိုဖယ်၍လာဇရုထွက်ခဲ့လို့ခေါ်တဲ့အခါမှာ လာဇရုပြန်ရှင်လာပါတယ်။သခင်ယေရှုကိုယ်တိုင်เนาะလာဇရုရှင်မှာသိရသားနဲ့ဖျားသခင်ကဘာလုပ်ပေးမယ်ဆိုတာသိရသားနဲ့သူလို့အမယ်အလုတ်ကိုအလွန်ညိုးငယ်တော်လည်းပဲစုပ်ပူပန်ခြင်းနဲ့တကွငိုကြွေးပြီးတော့ခမီးတော်ထံဆုတောင်းရရင်ဆိုင်ကျော်ဖျက်လုဆောင်သွားပါတယ်။ငိုကြွေးသူတွေနဲ့တူငိုကြွေးလျက်ထပ်တူကူညီအသက်ရှင်သွားပါတယ်။ တခင်ယေရှုဟာသူကိုယ်တိုင်ရှင်မြန်ထမြောက်မှာကိုတည်တော်လဲပဲစိတ်နှလုံးပူပန်ခဲ့တယ်ချွေးဆက်တွေကသွေးဆက်ဖြစ်တဲ့အထီကိုခံစားပြီးတော့ဤခွက်ဖလန့်လွဲပါစေလို့ဆုတောင်းခဲ့တယ်ကားတိုင်ပေါ်မှာကျွန်ုပ်ဖျားကျွန်ုပ်ဖျားကျွန်ုပ်ကိုအဘဲကြောင့်စွန့်ပယ်တော်မူသည်နီးလို့သူနာကျင်စွာနဲ့ကြွေးကြော်ခဲ့တယ်သို့တော်ဆုံးမှာတော့ဘုန်းတော်ကိုနဲ့ရှင်မြန်ထမြောက်ခြင်းပါပဲ ချက်တော်ဖျားသခင်သာသမီပေါင်းတို့ကိုရိုနာဗိုင်းရပ်စ်မှာစာ၍မိသည့်ဆင်းရဲဒုက္ခတေကြပျက်စီးမှုမျိုးကိုမဆိုရင်ဆိုင်တွေ့ကြုံကြတဲ့အခါမှာဟိုလူကြောင့်ဒီလူကြောင့်ငါအပြစ်ကြောင့်သူ့အပြစ်ကြောင့်ဟိုအကြောင်းကြောင့်ဒီအကြောင်းကြောင့်လို့ဆိုတာတည်းအတိတ်ကိုပြန်မကြည့်တော့ဘဲနဲ့အနာဂတ်သူသဖြင့်သားတော်ယေရှုဖျားရဲ့ရှင်ပြန်ခြင်းတကူအပြင်အသစ်ပြုတ်ပြင်းသော ကိုယ်တော်ကဲ့သို့ဘုန်းတော်ကိုယ်နဲ့ပြည့်စုံတဲ့ခန္ဓာများနဲ့ထာဝရအသက်ရှင်ကြရမယ့်အရေးအသက်ပေါ်ထွန်းလာမယ့်ပြောင်းလဲဖောက်ပြန်ပျက်စီးခြင်းကင်းတဲ့ထာဝရလောကဒစ်ကြီးကိုမျက်မှောက်ပြုလျက်ယခုပြည့်စုံပံဘဝမှာကျွန်တော်တို့ကြုံတွေ့နေရတဲ့ဒုက္ခတုခတွေနဲ့တည်ခြင်းဆိုတာကို
Taking you together, sewing gin, uvan gin, Mo Julia suit down gin. The Cardian suit down mamma down nine dear kama. Manon, tattoo dear kama. A twin ma came on there. When you know yet, no more nine door, suit down gin pin. Joe Piajabazo, look, lose or tight to in there. The Aditanago, Sunta Bare, Alon Poma, Tessin of Piae, Gongi Mengala. They are Tishibazi. Amen.